ဖန်စီထောင်ချခံထားရတဲ့မြို့သားဒီမိုကရေစီဖွဲ့ချုပ် NLD ပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်နဲ့တမရဦးဝင်းမြင့်တို့ကိုပြစ်ဒဏ်ဆင်ရင်ထားတဲ့အမှုတွေထဲကအမှုတချို့ကိုပြစ်ဒဏ်တက်တာခွင့်ပေးကြောင်းစစ်ကောင်စီကဒီကနေ့ဩဂုတ်တရနေ့မှာထုတ်ပြန်ကြေညာပါတယ်။အာဏာသိမ်းတဲ့နေကလေးကဖန်စီခံထားရတဲ့ဒေါအောင်ဆန်းစုကြည်ကိုစစ်ကောင်စီကအမှုပေါင်း19မှုနဲ့ထောင်ဒဏ်33နှစ်ချမှတ်ထားပါတယ်။စစ်ကောင်စီရဲ့ဒီကနေ့ထုတ်ပြန်ချက်မှာ2021ခုနှစ်တွင်ဆွဲဆိုခဲ့တဲ့အမှု9မှုအတွက်လက်ကျန်ပြစ်ဒဏ်တွေကနေလွန်ငင်းခွင့်ပြုတယ်လို့ဆိုပါတယ်။အလားတူအမှုပေါင်း10မှုနဲ့ထောင်ဒဏ်12နှစ်ချမှတ်ခံထားရတဲ့သမရဦးဝင်းမြင့်ပေါ်2021ခုနှစ်တွင်ဆွဲဆိုခဲ့တဲ့အမှု2ခုအတွက်ကြံရှိပြစ်ဒဏ်တွေကနေကင်းလွတ်ခွင့်ပြုတယ်လို့စစ်ကောင်စီကကြေညာတာဖြစ်ပါတယ်။